ပါပါဒီအားနော်ရမေးရကြအောင်မင်းမနိုင်ဘူးလားမင်းမခံစားဘူးတဲ့ဦးကမခံစားဘူးမှပြိမနော်ပါခံစားပါမင်းခံစားဘူးမှပြိမနော်ပါခံစားပါမင်းငါ့ကိုကြားလားမကြားလားကြောက်တယ်ဟိုင်းသိသွားပြီကြောက်တယ်အေးမင်းတို့ကအမေတခုတော့ထောက်ပါအေးဝင်ကိုမြတ်ဆက်တနိုင်တစ်မကျော်သေးနဲ့ကြားလားโอเคဟေးဖိုင်စကားလာဖွက်လိုက်ရလေ ဆူရှာဆူရဲကောင်ယထာကောင်တွဲလိုပဲကိုလမ်းချောင်းမို့ကိုရောက်နေသေးရမ်းပါပဲအရှင်မရှင်းနဲ့တော့ဟောမှာကျမကထွက်မလို့ရှင်းကားပေးရတာဘယ်လိုလုပ်မှာလဲဟာအဲ့ဒါဆိုပုံမလင်းနဲ့ပြောပြောစောရောဘလို့အောင်ပြောင်းပြန်ပြောတတ်မှာဟိုအဖေါ်နဲ့ပြောင်းအဖေါ်အဖေါ်ဖေးဖေးဖေးမင်းတို့မှာဖေးချင်းပြောခိုင်း สัตว์ตัวไหนบ้างพี่นี่เสียเลยปีช่าดีเด้งอตุยตองซ้าจินะกองนี่เตยซ้าเลยตะยีปอเอ้ยตะยีนาซ้าเตยซ้าเตยซ้าเฮ้ยชินชินเลยชัดเลยลงเลยไม่เอาแล้วไม่เลยจ้ะ ဒီကောင်ကြီးမှာရှင်းရှင်းနေမှန်းသိအထဲဝင်လာလို့ပြောလဲရှင်းအောင်ဖျောက်ဖျောက်တုံးမတေဝီတဲ့ကွာမောင်ဆူရှာရဲ့မဟေသီဒေဝီလောင်းကလို့ပြန်ပြီးငါကမှာဘာဆက်လို့မှမသိတော့မှာတက်ပြက်နေတာဟဲ့ဆူရငါတို့ငါလဲအဲ့လိုမျိုးဂရုမာကြီးဖြစ်သွားတယ်နော်ငါတော့နေစွန့်မှာနေလဲငါ့ကိုလာစားနေတယ်မင်းဖြစ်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 အေးဟုတ်ပါပဲ ဖြစ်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 ဟာဘီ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 ဟ